ရှမ်းပြည်နယ်မြောက်ပိုင်းလာရှိမြို့မှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ရာ9ယောက်သေဆုံးပြီး10ယောက်လောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြို့ခံတွေကပြောပါတယ်။ဧပြီလ23ရက်နေ့မှာကြာရောက်တဲ့တကြံအကျိုးနေ့မှာလာရှိမြို့အဝင်ကရန်တိုင်းအောင်ပဟိုမန္တန်အနီးရှိကားပါကင်မှာပေါက်ကွဲမှုဖြစ်ပွားခဲ့တာလို့မြို့ခံတယောက်ကပြောပါတယ်။ပေါက်ကွဲမှုကပြင်းထန်တဲ့အတွက်တေဆုံးသူတွေရဲ့ရုပ်အလောင်းတွေဘယ်သူပဲဝါမတိနိုင်လောက်အောင်ပျက်စီးသွားခဲ့တယ်လို့လာရှိုမျိုးကလူမှုကေဆယ်ရေးအတင်းတာဝန်ရှိသူတယောက်ကပြောပါရယ်အပိလ23ရက်နေ့မနက်ပိုင်း 7:00 နာရီလောက်ကရန်တိုင်းအောင်ပဟိုမန္တန်အနီးပောက်ကွဲခဲ့တဲ့အပြင်လာရှိုမျိုးမှဈေးနေရာမှာလည်းပောက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဆိုပါရယ်